မင်္ဂလာပါရှင် DTL Computer Training Center မှာကြိုဆိုပါရရှင်မင်္ဂလာပါရှင်ဒီနေ့သင်ခန်းစာကတော့ Photoshop နဲ့ပတ်သက်တဲ့သင်ခန်းစာလေးကိုမျှဝေပေးချင်ပါတယ် Photoshop ကိုလောလောဆယ် basic လေ့လာမယ့်သူတွေအတွက် CS3 နဲ့ပြပေးပါမယ်နော်ဒီမှာ Photoshop CS3 ဆိုပြီးတော့ဒါ icon လေးရှိရပေါ့နော် window တွေကသွားရှာမယ်ဆိုရင်လည်း window လေးတစ်ချက်နှိပ်ပြီးလို့ရှိရင် Photoshop လို့ရိုက်လိုက်ရင်ဒီမှာပေါ်လာပါရဲ့နော် Adobe Photoshop CS3 ကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ဒါဆိုလို့ရှိရင်ဒီ software လေးပွင့်လာပြီပေါ့နော် software လေးပွင့်လာပြီဆိုလို့ရှိရင်ပထမဆုံးအနေနဲ့စာရွက်ခေါ်တဲ့နည်းလေးကိုပြပေးမယ်နော်စာရွက်ဘယ်လိုခေါ်မလဲဆိုရင် file ထဲမှာ new ဆိုတာလေးရှိတယ်တစ်ချက်နှိပ်လိုက်ပါ Alt key အနေနဲ့ဆိုရင်တော့ Control N လေးကိုပေါင်းနှိပ်မယ်ဆိုလို့ရှိရင်စာရွက်ခေါ်လို့ရပါတယ် Control N ကတော့ keyboard က Control နဲ့ N လေးနဲ့ကိုတွဲနှိပ်ပေးရမှာဖြစ်ပါတယ်ဒါကတော့ခုလောလောဆယ်တော့ဒီစာရင်းနဲ့ပဲတစ်ချက်ပြပေးမယ်နော် file နဲ့က new လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုဒီလိုမျိုး box လေးပေါ်လာရင်နော် box လေးမှာဒီ name ဆိုတာတော့ကိုပေးချင်တဲ့နာမည်လေးပြလို့ရပါတယ်ဒီအခုလုံးမဲ့စာရွက်ရဲ့နာမည်ပေါ့နော်ဆိုရင် PS1 လို့ပေးလိုက်မယ်နော်ဒီမှာရှိရပေါ့နော်ဒါလေးရှိဒီမှာအဓိကကတော့ပေါ့နော်ဒီ international paper လေးကိုရွေးပေးမယ်ဆိုရင်ဒီမှာ site ထဲမှာ A6 A5 A4 A3 B5 B4 B3 C6 C5 C4 DL ဆိုပြီးတော့ရွေးပြီးလို့ရရနော်လောလောဆယ်တော့ A4 ရွေးတာလေးကိုပြပေးမယ်ဒါကတော့ wish သူ့ရဲ့ site ရဲ့အလျားပေါ့နော်ဒါကတော့ height အမြင့်ဒါကတော့လက်မရင်းနဲ့ပြပေးရပေါ့နော်ကိုလိုချင်တဲ့ဟာ centimeter ဆိုကွာ inch လေးနဲ့ရွေးမယ်ဆိုလို့ရှိရင်ဒါ A4 တရွက်ရဲ့ size လေးပေါ့နော်ဟိုမီလီမီတာနဲ့ကြည့်ချင်တယ်ဆိုလဲမီလီမီတာရွေးပြီးစင်တီမီတာနဲ့ကြည့်ချင်လဲစင်တီမီတာလို့ရွေးပြီးဟိုပုံမှန်တော့ inch လေးပဲရွေးထားရနော်ပြီးလို့ရှိရင်ဒီနား resolution ဟာ300ဖြစ်ရပါမယ်ဒီမှာကတော့ဘောနော်ဒါကတော့ပုံမှန်ဆိုလို့ရှိရင်တော့ RGB နဲ့သုံးပါတယ်အဲ့တော့ကိုကဗနိုင်နေပါဆွဲမယ်ဆိုလို့ရှိရင်တော့ဒီဘက် CM1K လို့ပါလို့ရွေးပေးရပါဘောနော်အဖြူမဲပဲလောက်ချင်တော့ gray scale လေးကိုရွေးပေးရပါတယ်ခုလောလောဆယ်ကတော့ပုံမှန်မဲလုံးမှာမလို့ RGB color လေးကိုရွေးပေးလိုက်ပါတယ်ဒါလေးကတော့အဲ့ပဲဖြစ်ရပါမယ်နော်ပြီးရင် background content ဆိုတဲ့နေရာမှာတော့ white အဖြူရောင်လေးပဲရွေးပေးပါနော်ဒါဆိုလို့ရှိရင် okay ပေးလိုက်ပါကဲဒါဆိုလို့ရှိရင်စာရိုက်လို့ရတဲ့အဖြူရောင်စာရွက်လေးတစ်ရွက်ပေါ်လာပါပြီဒါကတော့ Photoshop ထဲမှာ E4 စာရွက်ကိုခေါ်တဲ့နည်းပါဒါဆိုလို့ရှိရင်နောက်ထပ် legal စာရွက်ခေါ်တဲ့နည်းလေးတစ်ချက်ပြပေးမယ်နော် file နဲ့သွား new လေးကိုနှိပ်ပါ legal ကိုကြတော့ဒီထဲမှာမပါတဲ့အတွက်ကြောင့်ဘယ်လိုရွေးရမလဲဆိုရင်ဒီနေရာမှာ international paper ရွေးတဲ့နေရာမှာ US paper ဆိုတာလေးရွေးပေးပါဒါဆိုလို့ရှိရင်တော့ဒီ box လေးမှာ letter ရဲ့ legal ဆိုပြီးပေါ်လာမယ်နော်ဒါက legal လို့ချင်းရင် legal လေးတစ်ချက်ရွေးလိုက်ပါ legal ရဲ့ size ကတော့8ခွဲနဲ့14ပါကျန်တာတော့တူတူပါပဲ resolution 300 RGB ပါပဲနော်RGB ကတော့ဒါပုံမှန် color တွေကို print ထုတ်တဲ့ပုံစံမှာ legal ကအဖြူမဲပဲထုတ်ချင်တော့ gray scale ကိုရွေးပေးလဲရပါတယ်နော်ဗတိုင်းနေပါဆွဲမှာမို့ဆိုရင်တော့ CM1K ကိုရွေးပေးလဲရပါတယ်ပြီးရင် okay ပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒါက legal စာရွက်လေးပဲဖြစ်ပါတယ် A3 လေးတစ်ချက်ခေါ်ပြမယ်နော် file နဲ့ကနေ new ကိုသွားပါဒီနေရာမှာ international paper လေးယူပေးပါ A4 နေရာမှာ A3 လေးယူပေးပါဒီ millimeter နေရာမှာ inch လေးတစ်ချက်ရွေးကြည့်လိုက်မယ်သူ့ရဲ့ size က16ပေါ့နော် A3 ရဲ့ size ဒါ resolution က300ပုံမှန်ပဲဒီမှာ RGB ပဲထားလိုက်မယ် white ပဲ okay ပေးကြည့်ပါဒါကတော့ A3 စာရွက်လေးဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်တော့ဘောနော်ကျန်တဲ့စာရွက် site တွေကတော့ကိုစမ်းပြီးတော့နမူနာလုပ်ကြည့်ကြည့်ပါ international paper ထဲမှာရွေးစီရ site ကလေးတွေအများကြီးရှိပါတယ် US paper ထဲမှာလည်းရွေးစီရletter လေး legal လေးတွေရှိမယ်ပေါ့နော်ဒါလေးတွေကိုတစ်ချက်လုပ်ကြည့်ကြည့်ပါစင်ပြေမယ်လို့ထင်ပါတယ်ရှင်ကျေးဇူးတင်ပါတယ်